မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်တို့ကြိုတင်ပြီးတော့ edit လုပ်ထားတဲ့ဗီဒီယိုတွေကို Facebook မှာဘယ်လို like လွှင့်ရမလဲဆိုတော့မိတ်ဆွေတို့ကျွန်တော်ဒီကနေ့မျှဝေသွားမှာဖြစ်ပါတယ် Facebook profile မှာဖြစ်စေ Facebook page မှာဖြစ်စေကျွန်တော်တို့ကြိုတင်ပြီးတော့ record လုပ်ထားတဲ့ဗီဒီယိုတွေကို like လွှင့်ပုံလွှင့်နည်းရယ်နောက်ပြီးရင်ကျွန်တော်တို့ gain တွေတိုးရီမဟုတ်ကျွန်တော်တို့ဖုန်းရဲ့ကင်မရာကိုသုံးပြီးတော့တိုက်ရိုက် live streaming လုပ်တဲ့ news net တွေအားလုံးကိုဒီကနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာကျွန်တော်တို့က Google Play Store ကိုဝင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပြီးရင်ဟောဒီ application လေးတွေရှာတဲ့ search bar နေရာမှာ left now ဆိုပြီးတော့ LIB left NOW now left now ဆိုပြီးတော့ကျွန်တော်တို့ကရိုက်ရှာမှာဖြစ်ပါတယ်ဟုတ်ကဲ့ search bar မှာ live now ဆိုပြီးတော့ရိုက်ပြီးရင်ကျွန်တော်တို့ရှာကြည့်လိုက်ပါဟုတ်ကဲ့ဒီ application လေးဖြစ်ပါတယ်ခင်ဗျာ application ကို install သွင်းရမှာဖြစ်ပါတယ်ဟုတ်ကဲ့ install သွင်းချိန်မှာတော့ခဏလောက်စောင့်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုရင်ကျွန်တော်ဖုန်းထဲကို application လေးဟာ install သွင်းနေဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဒီနေရာမှာ open ဆိုတာပေါ်လာမယ်ဆိုရင်တော့အဲ့ဒါကိုတိုက်ရိုက်နှိပ်မယ်ဆိုရင် application စီကိုတန်းရောက်သွားမှာဖြစ်ပါတယ်ကျွန်တော် back key နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကနေပြီးတော့ပြန်ဝင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုရင်ကျွန်တော်ဖုန်းထဲမှာ live now application လေးဟာရောက်နေပြီဖြစ်ပါတယ် application ထဲကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒါဆိုရင်ဒီပုံစံတွေ့ရမှာဖြစ်ပါတယ် next ကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ထပ်ပြီးတော့ဒီ next ကိုထပ်နှိပ်ပါ next ကိုပဲထပ်နှိပ်ပါခင်ဗျာပြီးရင် done button လေးကိုနှိပ်ရမှာဖြစ်ပါတယ် done ကိုနှိပ်လိုက်ပါပြီးရင်ဒီနေရာမှာ allow ခွင့်ပြုပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါပေါ်လာမှာဖြစ်ပါတယ်ဒီမှာကြိုက်တဲ့နှစ်သက်တဲ့ social media platform တွေမှာကျွန်တော်တို့ live လွှင့်လို့ရပါတယ် YouTube Facebook Twitter TikTok အကုန်လုံးကျွန်တော်တို့ဒီမှာ live လွှင့်ပေးလို့ရပါတယ်ခင်ဗျာ Facebook နဲ့ကျွန်တော် live လွှင့်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာနှစ်နည်းရှိပါတယ် Facebook ကို log in ဝင်ပြီးတော့ကျွန်တော်တို့ live လွှင့်တဲ့ niche နဲ့ရယ် string key တွေကိုအသုံးပြုပြီးတော့ live လွှင့်တဲ့ niche နဲ့ဖြစ်ပါတယ် string key နဲ့ live လွှင့်တာကတော့အနည်းငယ်ရှုပ်တဲ့အတွက်ကြောင့်ကျွန်တော် Facebook ကို log in ဝင်ပြီးတော့မိတ်ဆွေတို့ကို live လွှင့်ပြမှာဖြစ်ပါတယ်ခင်ဗျာ log in Facebook ဆိုတဲ့နေရာကိုဝင်လိုက်ပါခင်ဗျာဦးကျော်သူရဆိုတဲ့ကျွန်တော်အမည်နဲ့ပဲကျွန်တော်ဒီမှာ log in ဝင်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော် manage လုပ်တဲ့ page တွေဒီမှာပေါ်လာမှာဖြစ်ပါတယ်အဲဒီ page တွေမှာလည်းပဲကို live လွှင့်နေတဲ့ page ကိုရွေးချယ်ပြီးတော့ live လွှင့်လို့ရပါတယ်ခင်ဗျာကျွန်တော်နမူနာအနေနဲ့ကျွန်တော်ရဲ့ personal account ကပဲ live လွှင့်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဒါဆိုလို့ရှိရင်ဒီမှာကျွန်တော်ရဲ့ personal profile ကနေပြီးတော့ကျွန်တော်တို့ live လွှင့်လို့ဒီမှာရပါတယ်ဟုတ်ကဲ့ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ရဲ့ page မှာလွှင့်မယ်ဆိုရင်လည်းကျွန်တော်တို့ဒီမှာ page မှာလွှင့်လို့ရပါတယ်ပြီးရင် profile မှာကျွန်တော်တို့ personal profile မှာလွှင့်မယ်ဆိုရင်တော့ကျွန်တော်တို့ post on my timeline ဆိုတဲ့နေရာလေးကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ profile ကနေပြီးတော့ပဲ live လွှင့်ပြမှာဖြစ်ပါတယ်ခင်ဗျာဒီမှာ title နေရာကိုရေးရမှာဖြစ်ပါတယ် title နေရာကို text လို့ကျွန်တော်ရေးလိုက်ပါမယ် description နေရာမှာလည်းပဲလောလောကူကူပဲကျွန်တော် text ပဲရေးလိုက်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်တို့ create button ကိုနှိပ်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ် string camera ဆိုရင်တော့ကျွန်တော်တို့ဒီအခုဒီကျွန်တော်တို့ဖုန်းရဲ့ဒီ camera နဲ့ပဲကျွန်တော်တို့ live လွှင့်သွားမှာဖြစ်ပါတယ်မ screen broadcast ဆိုတော့ကျွန်တော်တို့ screen ကိုကျွန်တော်တို့ record ဖမ်းပြီးတော့ broadcast လုပ်သွားမှာဖြစ်ပါတယ်ဒီမှာကတော့ video ဆိုတဲ့နေရာမှာ pre record လုပ်ထားတဲ့ video တွေကိုကျွန်တော်တို့က live ပြန်လွှင့်လို့ရပါတယ်ကျွန်တော်တို့ pre ဒီခါကြိုတင်ပြီးတော့ record လုပ်ထားတဲ့ video နဲ့နမူနာပြမှာဖြစ်တဲ့အတွက်ကြောင့် video ကိုကျွန်တော်နှိပ်လိုက်ပါတယ်ခင်ဗျာဒီအောက်မှာတော့ကျွန်တော်တို့ video quality တွေပြီးရင်ကျွန်တော်တို့FPS အားလုံးကိုကျွန်တော်တို့ချိန်လို့ရပါတယ်ကျွန်တော် default အနေနဲ့ပဲထားပြီးတော့ start stay now ဆိုတဲ့
ဘတ်တုံကိုနှိပ်လိုက်ပါတယ်ခင်ဗျာဒီနေရာမှာကျွန်တော်တို့ဒီ premium ဆိုရင်တော့ဝယ်သုံးအောင်မှာဖြစ်ပါတယ်ကျွန်တော်တို့8ကိုကြည့်ပြီးတော့ကြော်ညာတွေကိုကြည့်ပြီးတော့ကျွန်တော်တို့ free လုပ်လို့လည်းရပါတယ်ကျွန်တော်ကတော့ကြော်ညာကြည့်ပြီးတော့ပဲ free လုပ်မှာဖြစ်ပါတယ် view ADS ဆိုတာကို AD ဆိုတာကိုကျွန်တော်နှိပ်လိုက်ပါတယ်ဒါဆိုရင်တော့ကြော်ညာဝင်လာမှာဖြစ်ပါတယ်ခင်ဗျာကြော်ညာလေးကိုတစ်ချက်ကြည့်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ကြော်ညာကြည့်ပြီးရင်တော့ဒီဘော်ရက်ကနေရာလေးကိုဝင်ပြီးတော့ကျွန်တော်တို့ step stream လုပ်လို့ရပါပြီဟုတ်ကဲ့ဒီမှာ file နေရာရောက်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကြိုတင်ပြီး record လုပ်ထားတဲ့ဗီဒီယိုတစ်ခုခုကိုရွေးပြီးတော့မိတ်ဆွေတို့ကိုစမ်းသပ်ပြီးတော့ record livestream လွှင့်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ဒါရွေးထားတဲ့ဗီဒီယိုလေးပေါ့ခင်ဗျာဒီဗီဒီယို live လွှင့်မယ်ဆိုရင်တော့ဟောဒီအနီရောင်ဘတ်တုံလေးရှိပါတယ်အနီရောင်ကိုနှိပ်မယ်ဆိုရင်ကျွန်တော်တို့ဒီ live ကစလွှင့်နေပြီဖြစ်ပါတယ်live လွှင့်တာကိုရနာမယ်ဆိုရင်တော့ဟောဒီကအဒီဘတ်တုံကိုပဲကျွန်တော်တို့ကနှိပ်ရမှာဖြစ်ပါတယ် live ကိုအဆုံးသတ်ပြီးရင်တော့ကျွန်တော်တို့ပြန်ထွက်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ပြီးရင်ကျွန်တော်တို့ Facebook မှာသွားကြည့်မှာဖြစ်ပါတယ်ခင်ဗျာ Facebook application နဲ့ဝင်လိုက်ပါဟုတ်ကဲ့ဒါဆိုရင်တော့စောစောကကျွန်တော် live လွှင့်လိုက်တဲ့ဟာဒီမှာပေါ်လာပြီဖြစ်ပါတယ်ခင်ဗျာဒါဒီနေ့ကျွန်တော်တို့ဖုန်းထဲမှာကြိုတင်ပြီး record လုပ်ထားတဲ့ဗီဒီယိုကို live လို့လွှင့်ရမယ်ဆိုတော့မိတ်ဆွေတို့ကျွန်တော်ဒီကနေ့မျှဝေရခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ